ရုရှားရဲ့ကျူးကျော်မှုကိုတွန်းလှန်တိုက်ခိုက်ရမှာအထောက်အကူပေးဖို့အတွက်ဒေါ်လာ185သန်းတန်ကြီးရှိတဲ့စည်ရဲအကူအညီတစ်တွေပေးအပ်သွားမှာဖြစ်ကြောင်းပင်နဂွန်ကအောက်တိုဘာ28ရက်ကကြေညာခဲ့ပါတယ်။အမေရိကန်ရဲ့လက်တလောစည်ရဲအကူအညီတစ်မှာ HIMARS Rockets Launcher တွေ155မမအမြောက်ကြီးမျိုးစုံတန်ချက်ကာခွင်းစနစ်တွေလက်နက်ငယ်ခံရမ်းမီးကြောက်တွေနဲ့ဂျိုရုဆက်သွယ်ရေးအင်တာနာ၄ခုတို့ပါဝင်ကြောင်းပင်နဂွန်စစ်ဌာနချုပ်ရဲ့လက်ထောက်ပြန်ကြားရေးတာဝန်ခံဆာဗရီနာစင်းကသတင်းတောက်တွေကိုပြောပါရယ်ယူကရိန်းရဲ့အခြေခံအဆောက်အုံတွေနဲ့ဓာအပေးကုန်ရက်စနစ်တွေကိုရုရှားကပိတ်မှတ်ထားတိုက်ခိုက်နေတာတွေကိုမြင်တွေ့နေရပါတယ်အဲ့ဒီအင်တာနာတွေကယူကရိန်းအခြေခံအဆောက်အုံတွေတိုက်ခိုက်ခံနေရတဲ့အလွန်အရေးကြီးတဲ့အခြေအနေမျိုးမှာနောက်ထပ်မြေပြင်စွမ်းဆောင်ရည်တွေကိုပေးစွမ်းနိုင်မှာဖြစ်တယ်လို့စင်းကဆိုပါတယ်ဒါပေမဲ့အဲ့ဒီစနစ်တွေဟာ Elon Musk ရဲ့ SpaceX Company ကပေးနေတဲ့ Starlink ဂျိုရုဝန်ဆောင်မှုကိုအစားထိုးတာမဟုတ်ကြောင်း၎င်းကဆိုပါတယ်ရုရှားရဲ့ကျူးကျော်မှုခံရပြီးတဲ့နောက်ပိုင်းယူကရိန်းကိုအမေရိကန်ကပေးအပ်တဲ့စည်ရဲအကူအညီဒေါ်လာ17ဘီလီယံနီးပါးရှိလာပြီဖြစ်ပါတယ်